ဒီ lecture မှာတော့ကျွန်တော် chapter 8ပေါ့နော် chapter 8ထဲမှာ video uploading ပိုင်းနဲ့ပတ်သက်တဲ့ဟာပေါ့နော် PowerPoint ထဲမှာ video file ဘယ်လိုထည့်မလဲဘယ်လို edit လုပ်မလဲပေါ့နော် upload လုပ်တာရယ် video editing feature ရယ် trimming လုပ်တာရယ်ကျွန်တော်ပြောပြပေးသွားပါမယ်ဆိုတော့ PowerPoint လေးကိုတစ်ချက်ဖွင့်ကြည့်အောင်တော့ဒီထဲမှာဒီကောင်ကတိတ်မလှဘူးဆိုတော့ကျွန်တော်ဖြတ်လိုက်မယ် delete slide ပေါ့နော် delete slide ပြီးရင်ဒီကောင်ပြီးရင်ကျွန်တော် new slide တစ်ချက်ယူလိုက်မယ် new slide ဒီကောင်ကိုကျွန်တော်ပြန်ဖြတ်လိုက်မယ်ဆိုတော့ blank ကိုပဲယူလိုက်မယ်အပေါ်ကနေ new slide ကနေ blank ပေါ့နော် blank ဟုတ်ပြီကျွန်တော်တို့ insert ထဲကနေ media ရှိပါတယ်ဒီကောင်ဆိုရင် picture ပေါ့နော် picture တော့ကျွန်တော်ပြောပြခဲ့ပြီ media ရှိပါတယ် media ထဲမှာ video ရှိတယ် audio ရှိတယ် recording ရှိတယ်ပေါ့နော်ဆိုတော့ကျွန်တော် video လုပ်ပြပါမယ် online နေတော့ကျွန်တော် share မပြတော့ပါဘူး photo နဲ့အတူတူပဲဆိုတော့နမူနာတစ်ခုပဲကျွန်တော်ပြလိုက်မယ် this device ထဲကနေဟိုကြိုက်တဲ့ဟာကိုကြိုက်တဲ့ video တစ်ခုပေါ့နော်ကိုကြိုက်တဲ့ video တစ်ခုကို upload လုပ်ဖို့နှိပ်လိုက်ပါ pin insert ကိုနှိပ်လိုက်ပါဒါဆိုရင် screen အပြည့်ပေါ်လာပါတယ် screen အပြည့်ကိုကမလို့ချင်လို့ဆိုရင်ဒီတောင်းသားလေးကနေဆွဲပြီးတော့ခြုံလို့ရပါတယ်ကိုကြိုက်တဲ့နေရာမှာထားလို့ရပါတော့နောက်တစ်ခုကထားလို့ရတာတော့ဒီတခါတည်း input လုပ်တာကိုပြလိုက်မယ်ဆိုတော့ insert ကိုဝင်လိုက်အမှ audio ရှိတယ် audio ထဲမှာမှကျွန်တော်တို့ဒီ computer ထဲမှာရှိတဲ့ audio လဲလုပ်လို့ရတယ်လို့ recording လဲလုပ်လို့ရပါတယ်ကျွန်တော်စမ်းကြည့်လိုက်မယ် hello this is testing for my presentation စမ်းကြည့်တာပေါ့နော်ဆိုတော့okay နေလိုက်မယ်ဆိုတော့ဒီကောင်လေးပါအသုံးဝင်တဲ့နေရာဒီတခုခုတော့ရှိတယ်ပေါ့နော်hello ဖွင့်ကြည့်လိုက်မယ် this is testing for my presentation စမ်းကြည့်တော့ hello this is testing for my presentation စမ်းကြည့်တာပေါ့နော်ဆိုတော့အဲ့လိုလေးတွေလုပ်လို့ရတယ် audio ဒီဘက်မှာထားပြီးတော့ဒီ file တစ်ခုခုနှိပ်ပြီးတော့ဒီအတန်လေးထွက်အောင်အဲ့လိုလေးတွေ PowerPoint ထဲမှာထည့်လို့ရတယ်ဒီ video အထက်မှာတော့ကျွန်တော်မထည့်ပြတော့ပါဘူးထည့်လို့ရတယ်ဆိုတဲ့အကြောင်းလည်းပြောပြလိုက်မယ်အသုံးအဲ့လောက်ကြီးမများဘူးဆိုတော့မနော်ဆိုတော့အမှ screen recording တစ်ခုရှိပါသေးတယ်ကျွန်တော် screen recording လည်းတစ်ခါတည်းပြောပြလိုက်မယ် screen record ကိုနှိပ်လိုက်မယ်ဆိုရင်တော့အမှ recording လုပ်ဖို့ area ကိုတတ်မှတ်ခိုင်းပါတယ်ကျွန်တော်တို့ area တစ်ခုကိုကျွန်တော်တို့တတ်မှတ်ကြည့်လိုက်မယ်အကုန်လုံးကိုကျွန်တော် select လုပ်လိုက်မယ်ဒါဆိုရင် record မဲ့နေရတော့အကုန်လုံးပေါ့နော်ကိုတတ်မှတ်ခြင်းတဲ့ area ကိုတစ်ခုတတ်မှတ်လိုက်ပါပြီးရင် record ကိုနှိပ်လိုက်မယ်ဆိုရင်တော့ 3 2 1 go ပေါ့နော်အဲ့တော့ဒါ recording လုပ်နေပါပြီအမှဒီအပေါ်လုပ်မယ်ဆိုရင်တော့အမှသူ pause လုပ်လို့ရတယ် stop လုပ်လို့ရတယ်အမှ audio record လုပ်မှာလား ဒီ mouse pointer လေးကို record လုပ်မှာလားပေါ့နော်ဒါဆိုရင် pin ထည့်လို့ရတယ် pin ဆိုရင်ဒီတိုင်းကြီးပုံနေပေါ့နော် pin မလုပ်ဘူးဆိုရင်တော့ကျွန်တော်တို့တခြားဟာကြည့်နေတဲ့အချိန်မှာသူက high လုပ်ပေးသွားတယ်ပေါ့နော်အဲ့လို recording လုပ်လို့ရပါတယ်ဆိုတော့ recording လေးလုပ်ကြည့်တာပေါ့နော်ဒီကောင်ကျွန်တော်တို့ stop လုပ်ကြည့်ရအောင် stop လုပ်မယ်ဆိုရင်ဒီကောင် stop လုပ်လိုက်ပါဒါဆိုရင်ဒီထဲကို video file တစ်ခုကြာလာပါတယ်ဒီ video file လေးပေါ့နော်ဒီ video file လေးကြာလာပါတယ်အဲ့လိုလေးပေါ့နော်ဒါဆိုရင်ကျွန်တော်ဖွင့်ကြည့်မယ်ဒါ recording လုပ်နေပါပြီအမှဒီအတန်လဲကြည်ကြည်လင်လင်ကြားရတာပေါ့နော်ရုပ်ထွက်ကလည်းမစိုးဘူးရဆိုတော့ကျွန်တော်တို့ recording software တွေကိုမသုံးဘဲနဲ့ဒီ PowerPoint ကနေတောင်မှ recording လုပ်လို့ရတယ်ပေါ့နော်ဒီကောင်ကိုကျွန်တော်တို့ select လုပ်ပြီးတော့ save လုပ်လိုက်လို့ရတယ်ဒီကနေ save လုပ်လို့ရတယ်ပေါ့နော် editing လည်းလုပ်လို့ရတယ်ကိုလိုချင်တဲ့နေရာ
ဒီ trim တွေလည်းလုပ်လို့ရတယ်ဆိုတော့အရေးပေါ် recording လုပ်မယ်ဆိုရင်ဒီ PowerPoint ကနေလည်း recording လုပ်လို့ရတယ်ပေါ့နော်ဆိုတော့အရေးပေါ်အတွက်အသုံးပြုလို့ရတာပေါ့ကျွန်တော်ပြန်ဖြတ်လိုက်မယ်တည်ုံသက်ပါဆိုတော့ကျွန်တော် video တစ်ချက်ပြန်သွားရအောင်ဒီ video လေးကိုကျွန်တော်တို့ edit လုပ်ချင်တယ်ဆိုကြပါစို့format ထဲကိုသွားလိုက်ပေါ့ဒီကောင်နှိပ်မယ်ဆိုရင် format ပေါ်လာတယ်ဒီ color correction တို့ color change တာတို့ကတော့ကျွန်တော်မပြောတော့ပါဘူးဆိုတော့နည်းနည်းလေးတစ်ချက်လောက်တော့ပြောင်းကြည့်လိုက်မယ်ဗျတော့ကောင်းကောင်းတစ်ချင်းလေးပေါ့နော်အမဒီကောင်လေးလုပ်ကြည့်လိုက်တယ်ပြောချင်တာဒီ reset လေးပြောင်းပြောချင်လို့ပေါ့နော်အဲ့မှာကျွန်တော်တို့ poster frame ဆိုတာရှိပါတယ် poster frame ဆိုတာဘာလဲကျွန်တော်တို့video တစ်ခုကို YouTube မှာဆိုရင်တော့ thumbnail လို့ခေါ်တာပေါ့နော်ဒီမှာဆိုရင် poster frame လို့ခေါ်တယ်ကျွန်တော်တို့ YouTube channel လို့တစ်ချက်လောက်ဝင်ကြည့်ရအောင် YouTube channel မှာအခုကျွန်တော်ရဲ့ YouTube channel ဆိုရင်တင်ထားတာ PowerPoint ဆိုရင် PowerPoint နဲ့ပတ်သက်တဲ့ဟာတွေပေါ့နော်YouTube ကိုတွားကြည့်လိုက်မယ်ဒါတော့ video ထဲမှာဒီအနီရောင်ကြီးတွေပါမှမပါပါဘူးဒါပေမဲ့ကျွန်တော် thumbnail လို့ထည့်ထားလို့ဒီလိုပေါ်တာပေါ့နော်ဒီမှာလဲကျွန်တော်တို့ poster ကိုလုပ်ချင် image from file ဆိုတဲ့ဟာလေးကိုရွေးပြီးတော့အခု file ထဲက video လေးကိုဒီတပ်ပုံလေးကိုပေါ်စေချင်တဲ့ဟာဒီကောင်လေးကိုပေါ်စေချင်တယ်ဒီကောင်လေးပေါ်နေရပါတော့ဒီထဲမှာအဲ့ဒါလေးကိုပေါ်နေပါတယ်ဒါဆိုရင်ကျွန်တော်တို့ format ထဲကိုပြန်သွားလိုက်ပါ change လုပ်ချင်တဲ့ change လုပ်လို့ရတယ်ပေါ့နော် change လုပ်လို့ရတယ်နောက်တစ်ခုကဒီမှာ reset ပေါ့နော် reset design ကျွန်တော် design လုပ်ထားတာတွေကို reset လုပ်လို့ရတယ်ဒီကနေ reset design and size ဆိုတဲ့ဟာလုပ်မယ်ဆိုရင်ပုံမှန်အတိုင်းကျွန်တော်တို့ video input လုပ်ခဲ့တဲ့အတိုင်းဒီ size လည်းအတူတူပဲရမှာပေါ့နော်ဆိုတော့နောက်တစ်ခုကတော့ဒီ poster တွေကနေreset လုပ်လိုက်မယ်ဒါဆိုရင်လည်း reset ပေါ့နော်ဆိုတော့ကျွန်တော်တို့ဒီကောင်ဒီနေရာလေးလို့ကျွန်တော်တို့ poster frame အဖြစ်လို့ချင်တယ်ဆိုရင်တော့ကိုလိုချင်တဲ့နေရာအထိသွားပေါ့နော်အဲ့လိုလေးကျွန်တော်တို့ထားကြည့်လိုက်မယ်ထားကြည့်ပြီးတော့ poster frame ကနေ current frame ကိုရွေးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီ video poster frame ကဒါလေးဖြစ်သွားမှာပါကျွန်တော်အစတုန်းကကျွန်တော်ဒီကနေကျွန်တော်စားခဲ့တယ်ဒါပေမဲ့ဒီအမဲရောင်ကြီးပေါ်တယ်ပေါ့နော်ကိုစင် poster frame ကိုထားတဲ့အတွက်ကြောင့်အမဲရောင်ကြီးမပေါ်တော့ဘဲနဲ့ကိုလိုချင်တဲ့ဒီ current frame ကိုရွေးလိုက်တဲ့အတွက်ကြောင့်ဒါလေးပေါ်တယ်ပေါ့နော်တော့ဒီကောင်လေးကိုကျွန်တော်နည်းနည်းသိခိုင်းလိုက်မယ် animation ကိုတစ်ချက်ပြကြည့်မယ်နော်ဒီကနေ animation တော့မလုပ်တော့ဘူး transition လေးတော့တစ်ချက်လုပ်လိုက်မယ်တော့ကျွန်တော်တို့ပြကြည့်ရအောင် slide ထဲကနေ current slide ဒီနားနေပြမယ်ပေါ့နော်အစင်တို့လိုသွားနေပါတယ်ဟုတ်ပြီဒီလိုဆိုရင်ကျွန်တော်တို့အလိုလိုသွားနေပါတော့ကျွန်တော်ပြောချင်တာပြောချင်လဲဆို right click ကိုနှိပ်ပြီးတော့အမှာvideo ပေါ်ပေါ့နော် video ပေါ် right click နှိပ်ပြီးတော့အမှာ start ဆိုတာရှိတယ် start နေရာမှာကျွန်တော် automatically လုပ်မှာလားဒါမှမဟုတ်ကို mouse နဲ့ click လုပ်ပြီးတော့ video ဖွင့်မှာလားပေါ့နော်ဒီမှာ in click sequence ဆိုတာရှိနေတဲ့အကြောင်းရင်းကဘာလဲဆိုတော့ကျွန်တော် transition မှာကျွန်တော်ဒီမှာ after ကိုရွေးတဲ့အတွက်ကြောင့်ဒီတိုင်းပြလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီဘက်ကနေ after ကိုဖြုတ်ပြီးတော့ apply to all လို့နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ပြကြည့်ရအောင် slide ကနေ current slide ဆိုတော့မပေါ်တော့ဘူးเนาะသူ့အထူးမသွားတော့ဘူးကိုကနှိပ်မှာပဲပေါ်တာပါဒီကောင်ဆိုရင်လည်းသူ့အထူး play မလုပ်တော့ပါဘူးဆိုတော့ကိုသူ့ဟာနဲ့သူ automatically play လုပ်အောင်ဒီကနေright click နှိပ်ပါနှိပ်ပြီးတော့အမှ start ဆိုတဲ့နေရာမှာ automatically ထားရင်ရပါတယ်ဒီ playback ဆိုတဲ့နေရာနေလဲဒီမှာ play ကိုချိန်လို့ရတယ်ပေါ့နော်ချိန်လို့ရပါတယ်
ဘယ်နေလဲဆိုတော့ဒီမှာ view option တွေကနေ automatically ရွေးလို့ရတယ်ပေါ့နော် automatically အဲ့လိုရွေးလို့ရပါတယ် automatically ရွေးမယ်ဆိုရင်ကျွန်တော်တို့ presentation file ကိုပြတဲ့ချိန်မှာသူက automatically video ကိုပြပေးမှာပေါ့နော်ဆိုတော့ဒါဆိုရင်သူအလိုလိုလေးပြပေးပါတယ်ဟုတ်ကဲ့ဒီ video lesson မှာတော့ဒီလောက်အနေကျွန်တော်နားလိုက်မယ် video trimming ပိုင်းကိုတော့ကျွန်တော်နောက် video မှာပြောလိုက်မယ် video တပုတ်အကြာကြီးဆိုတော့အရင်ငင်းငွေတော့မှာဆိုလို့ကျွန်တော်ဒီလောက်နဲ့နားပြစေ